ကျွန်တော်ကကျွန်တော်ကတော့နှစ်ထောင်၂၁ခုလောက်ပဲမှာစီရန်ပြုလုပ်ခဲ့တဲ့စီရန်တစ်ချက်ကြီးချမ်းတယ်မှာကျွန်တော်စီရန်ကိုကုလောက်ပဲမှာပြုလုပ်ခဲ့တယ်ဆိုပေမဲ့နှစ်လပိုင်းအာနာစတင်နေရာကျန်တဲ့ဝန်ထမ်းစီရန်ပြုလုပ်နေရာကျွန်တော်စီရန်ပြုလုပ်ချင်ခဲ့တာပါဒါပေမဲ့အဲ့တော့ကျွန်တော်ဆက်သွယ်ရမယ့်ဖွဲ့စည်းရေးနဲ့မတိသေးတော့ဘူးကျွန်တော်ရှေ့ကထွက်သွားတဲ့တငယ်ချ
စိုးရင်စိဖြစ်စီတာတော့အဓိကလုံခြုံရေးပေါ့ကျွန်တော်တို့စီရန်လုပ်ပြီးသွားရင်ကျွန်တော်ဘယ်မှာနေရမလဲဘယ်သွားမလဲဆိုတာလည်းကျွန်တော်ကအတိအကျမသိဘူးပြီးတော့ကျွန်တော်တို့ကဂျန်နယ်ဝန်ထမ်းတွေလို့စီရန်ဂျန်နယ်ချားရတဲ့ဝန်ထမ်းတွေကိုစီရန်ပြုလုပ်ပြီးတော့ပြင်ပါလေပေါ်တင်နေလို့ရတယ်မရတယ်ဆိုတော့ကျွန်တော်ဘာလို့လောက်ကင်စားတော့ပြီးဘလို့အသက်ဆက်ရှင်ရမယ်ဆိုတော့ကျွန်တော်သိချာမသိဘူးကွာပြီးတော့စီရန်ပြုလုပ်တယ်ဆိုတာတာမန်စစ်ပြေးမှုနဲ့မတူဘူးကွာတာမန်စစ်ပြေးမှုဆိုတာက35နှစ်လောက်ကြီးကိုကြာနိုင်ပြီးတော့စီရန်ပြုလုပ်တာ10နှစ်15နှစ်ကနေပြည်ရန်အထိပြေးနိုင်တယ်အဲ့တော့ကျွန်တော်စီရန်ပြုလုပ်ဖို့အတွက်စဉ်းစားတဲ့အခါမှာငါလုံချုံလေးရအဓိကပေါ့ဘယ်မှာမှနေရမလဲပြီးတော့ငါစီရန်ပြုလုပ်ပြီးတော့အဲ possession ဘုရားငါဘာလို့ကန်စားတော့မလဲဆိုတာကျွန်တော်တို့အဓိကအခက်တော့စိုးရင်စိဖြစ်စေခဲ့တယ်ခက်ခဲပါမယ်ဒါပေမဲ့အဲ့ဒီခက်ခဲတွေကကျွန်တော်အရင်စီရင်ပြုလုပ်သွားတဲ့ငွေချင်းနဲ့ဆက်သွယ်ရတဲ့အခါမှာပြည်လဲသွားပါတယ်သူကအဲသူစိုက်ရိုးချမ်းတက်ချမ်းပါလုံးလုံးနေတဲ့အကြောင်းပေါ့ပြီးတော့အဲ့ဘက်ကလည်းစစ်တပ်တွေမရှိရဲလည်းမရှိဘူးငင်းတကယ်လို့ငါစီလာမချင်းနဲ့ဆိုရင်အမေကအဲစိုက်ပြေးချင်ပါငါလည်းဒီလိုလုပ်ဖို့ပြောပေးပြီးပြောပြမယ်ဆိုတော့ကျွန်တော်ကစားလာရအစီအလေရာအလုံးလေးလုံးကြုံလေးပြီးတော့ကျွန်တော်စားတော့နေထိုင်ဖို့အတွက်လည်းပတ်စံတွေပါအစီအလေလာလာရမယ်ဆိုတာနဲ့အဲကြောင့်ကျွန်တော်စီရင်ပြုလုပ်ဖို့သူလည်းဆက်သွယ်ရပြီးချက်ချင်းပဲကျွန်တော်ဆုံးဖြတ်ပြီးတော့ထွက်ခဲ့လိုက်တာပါဒါပေမဲ့လည်းကျွန်တော်တို့ကလုံးယောက်ကိုမရောက်မချင်းငါကျွန်တော်တို့စစ်သားစီစီရန်နေဆိုတော့စိတ်မချရသေးဘူးအဲအကြောင်းကကျွန်တော်အဲ့ချမ်းမှာ2လ3လလောက်နေပြီးတော့ကျွန်တော်လုံးယောက်ကိုသွားဖို့အတွက်ကျွန်တော်တငယ်ချင်းအဲလုံးယောက်မှာရှိရမောင်ရေခဲ့အဲသူဟိုကျွန်တော်ကိုလမ်းတောင်းပြီးတော့သူစီရန်လမ်းစိတ်နဲ့ပဲကျွန်တော်လုံးယောက်ကိုသူရှိရဲ့လုံးယောက်ကိုကျွန်တော်လာခဲ့လိုက်တာပါလမ်းမှာခက်ခဲရဲ့လို့ထွေထူးတော့မရှိပါဘူးမရှိပါဘူးဆိုတော့ကျွန်တော်အဲ့ချိန်မှာကျွန်တော်တို့ခုလောက်ပိုင်းဆယ်လောက်ပိုင်းမှာဆိုတာလမ်းကြောင်းကခုလောက်လည်းမချက်သေးဘူးဆိုတော့ကျွန်တော်ဖုန်းနေပိုင်းစစ်တာစားအလောက်ထွေထူးခက်ခဲမရှိပါဘူးအဲဒါမဲ့အဲ့ချိန်မှာကျွန်တော်စိတ်ထဲမှာစိုးရိမ်တာတစ်ခုကတော့ကျွန်တော်တိုင်းပိုင်းနေတယ်ပါနေရမှာပေါ့ကျွန်တော်တို့စိတ်ထဲမှာ synthesize ကြီးစိုးနေတာအတိုင်းသားတွေဆိုတာတပုတ်ပဲလူရိုင်းနေမျိုးပဲကျွန်တော်စိတ်ထဲမှာကြီးစိုးနေတဲ့အတွက်ကျွန်တော်အဲ့ချိန်မှာတိုင်းသားနေနေမှာနေရမှာပေါ့စိတ်ထဲမှာတော့တိတ်ပြီးဘာလို့မကြောက်ဘူးရောဖြစ်နေပါလဲဒါပေမဲ့တကယ်တကယ်အဲ့ခံစားချက်တွေကတိုင်းသားနေနေလို့ရောက်တဲ့အချိန်မှာကျွန်တော်တို့တွေ့ရတွေ့မှားတယ်ဆိုတော့ကျွန်တော်သိခဲ့ရတယ်ကအဲကျွန်တော်တို့တိုင်းသားဒေသတွေမှာနှစ်ပေါင်းများစွာ19ခံနေရတဲ့အချိန်မှာကျွန်တော်ဒီမှားလူတွေကသူတို့တော့ဘာမှမလုပ်ပေးနိုင်ဘူးပြင်မဲ့လေတကယ်တကယ်တိုင်းပြည်ဒုက္ခရောက်နေတဲ့ဒီမှားဒုက္ခရောက်နေတဲ့အချိန်မှာတိုင်းသားဒေသတွေကကျွန်တော်တို့ကိုအငြင်းပတ်ဖို့ကိုရခဲ့တာလေဆောက်ရှောက်တာကိုလဲတာလေလောက်တာကိုကျွန်တော်ကိုယ်တိုင်ကိုပြီးချုပ်တွေးခဲ့ရပါတယ်အဲကြောင့်ထွေထူးကျွန်တော်တော့အခက်ခဲဆိုတာအခုနောက်ပိုင်းမှာမရှိခဲ့တဲ့လိုစီရန်လုပ်နောက်ပိုင်းမှာလည်းအခက်ခဲဆိုတာထွေထူးမရှိခဲ့ပါဘူးခင်ဗျာ